ဒီနေ့မှလည်းနောက်တစ်ခုအနေနဲ့ဒီ clip emac ကိုအသုံးပြုပြီးတော့ custom shape လေးထဲမှာပုံလေးတွေကိုထည့်ကြည့်ရအောင်shape လေးတစ်ခုဆွဲမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ pen tool ကိုအသုံးပြုလိုက်မယ်နော်အဲ့တော့ pen tool ကိုယူလိုက်မယ် pen tool ကိုအသုံးပြုတဲ့အခါမှာပထမဆုံးလုပ်ရမှာကကျွန်တော် path option ထဲမှာ exclude overlapping shape ကိုအမှန်ကြီးပေးထားပေးဖို့လိုတယ်နောက် set addition band နဲ့ path option ထဲမှာ rubber band ကိုအမှန်ကြီးပေးထားပေးဖို့လိုတယ်နော်နောက်ပြီးကျွန်တော်တို့ကဒီမှာပေါ့နော်ဒီဟာလေးကအရေးကြီးတယ် content away ကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ photo တွေမှာမလိုချင်တဲ့အရာဝတ္ထုတွေလူပုံတွေကိုဖျောက်တယ်ပေါ့နော်ဖျောက်တဲ့အခါမှာ pen tool ကိုအသုံးပြုပြီးတော့ကျွန်တော်တို့ selection ယူတယ် selection ယူတဲ့အခါမှာကျွန်တော်မှတ်မိလားမသိဘူး path ကိုယူပြီးတော့အသုံးပြုခဲ့ကြတယ်နော်ဒီတစ်ခါမှာတော့ကျွန်တော်တို့က custom shape တွေဆွဲမှာဖြစ်တဲ့အတွက် pen tool ကိုအသုံးပြုပြီးတော့ဒီမှာ shape ကိုရွေးချယ်ထားပေးဖို့လိုတယ်အဲ့ဒါမှသာလေကျွန်တော်တို့ရဲ့ဒီဆွဲထားတဲ့ shape ထဲမှာဒီ fade တွေပါလေလုပ်လို့ရအဲ့တော့ကျွန်တော် shape လေးတစ်ခုဆွဲလိုက်မယ်shape လေးပေါ့နော်ပြီးရင်ဒီဘက်ကနေပြန်ဝိုက်ပြီးတော့စမှတ်ကိုပြန်ဆက်ပေးကျွန်တော်တို့ရဲ့ shape လေးတွေထဲမှာဒီ clippy mask ကိုအသုံးပြုပြီးပုံနေထည့်ပေးမယ်ဆိုလို့ရှိရင်ဒီ shape ထဲမှာကျွန်တော် fade လုပ်ပေးဖို့လိုတယ်အဲ့တော့ကျွန်တော်ဒီကနေပြီးတော့ရောင်လေးတစ်ခုကို fade လိုက်မယ်ပြီးရင်ကျွန်တော်တို့ထည့်ခြင်းတဲ့ပုံလေးကိုယူမယ်ဒီမှာ left click လေးနဲ့ဆွဲပြီးတော့ဒီထည့်ကိုရောက်တဲ့အခါမှာ left click လေးလွှတ်လိုက် drag and drop ပြီးရင်အောက်ကကျွန်တော်တို့ shape လေးနဲ့တင့်တော်မယ်ပုံလေးရဲ့ size ကိုအချုံးချဲလုပ်လိုက်မယ်မှန်ကျလေးပေးလိုက်မယ်ပြီးရင် layer panel တွေကိုသွားပါမယ်ကျွန်တော်တို့ထည့်ခြင်းတဲ့ပုံလေးကို right click နှိပ်မယ်ပြီးရင် create clippy mask ဆိုပြီးထည့်လိုက်မယ်ဆိုလို့ရှင်ဒီ shape လေးထဲမှာဒီပုံလေးကအဝင်ခွင်ကြဝင်သွားပါမယ်နော်move tool လေးနဲ့တော့နည်းနည်းရွှေ့ပေးဖို့လိုမယ်နည်းနည်းလေးကြီးနေနော်အဲ့တော့ပြန်ချုပ်မယ် control T ကိုကဒီဘက်ကနေ side တစ်ခုတည်းကိုချုပ်နေတယ်ဆိုလို့ရှိရင် shift ကိုဖိထားပြီးချုပ်လို့ရတယ်ချဲနေတယ်ဆိုလို့ရှိရင်လည်း shift ကိုဖိထားဒီဘက်ကိုချဲလို့ရတယ်ပြီးရင် layer panel တို့သွားမယ်ကျွန်တော်တို့ထည့်ချင်တဲ့ပုံလေးကို select မှတ်မယ်ပြီးရင် right click နဲ့ create clippy mask ဆိုပြီးထည့်လိုက်လို့ရှိရင်ဒီ shape လေးထဲမှာဒီပုံလေးကအဝင်ခွင်ကြောင်းဝင်သွားမယ်နည်းနည်းလေး move လုပ်ပေးဖို့ဒါဆိုလို့ရှိရင်ရပြီပြီးရင်ကျွန်တော်ဒီ background ကအရောင်လေးကိုလည်းချိန်ရင်အဲ့တော့ပထမဆုံးအနေနဲ့ဘာလုပ်ရမလဲဆိုလို့ရှိရင် background layer ကို selection ပေးထားမယ်ပြီးရင် color panel တွေကိုသွားမယ်ပေါ့နော် color panel ထဲမှာဒါ foreground ဖြစ်တယ်နော်သူ့ပေါ်မှာကျွန်တော်တို့တင်လိုက်မယ်ဆိုလို့ရှိရင်လည်း foreground color ဆိုပြီးပေါ်တယ်ဒါက background ဖြစ်တယ်ပြီးရင်ကျွန်တော်တို့ကဒီမှာ background color ကိုယူချင်တယ်ဆိုလို့ရှိရင်ဒီမှာဒီ background icon လေးကိုနှိပ်လိုက်ပြီးရင်အရောင်လေးတစ်ခုရွေးလိုက်ပါနော်ကျွန်တော်တွေ့တဲ့အရောင်လေးကိုပဲရွေးလိုက်တော့ခဲရောင်လေးရွေးလိုက်နော်ပြီးကျွန်တော်တို့ကအရောင်ချင်းနေတာဖြစ်တဲ့အတွက် keyboard က shortcut ကိုအလွယ်အနေနဲ့အသုံးပြုမယ်အဲ့တော့ဒီ background အရောင်ကိုအသုံးပြုခြင်းနဲ့ဆိုလို့ရှိရင် keyboard က control ရဲ့ backspace ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီ background color လေးကကျွန်တော်တို့ခုနကဒီ background မှာရွေးခဲ့တဲ့အရောင်လေးတိုင်းချိန်သွားမယ်တကယ်လို့ကိုက foreground color ကို background color အနေနဲ့ချိန်နေတယ်ဆိုလို့ရှိရင် auto backspace လေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီမှာရှိတဲ့ foreground color လေးဟာဒီမှာ background color အနေနဲ့ဖြစ်သွားပြန်ချိန်နေတယ်ဆိုလို့ရှိရင် control backspace တကယ်လို့ကိုက depth for background color အဖြူရောင်လေးကိုပြန်လိုချင်တယ်ဆိုလို့ရှိရင်လည်း control Z ကိုပြန်ခေါ် control Z ကိုပြန်မခေါ်ဘဲနဲ့ဒီကအသုံးပြုချင်တယ်ဆိုလို့ရှိရင်လည်းဒီမှာ depth for background and foreground color ဆိုပြီးဒီမှာ icon လေးရှိရနော်ဒီ icon လေးကိုနှိပ်လိုက်ကျွန်တော်တို့ control backspace ကိုနှိပ်လိုက်ဒါဆိုလို့ရှိရင် depth for color အဖြူရောင်လေးရမယ်ဘယ်လိုကိုကခုနခဲရောင်လေးပဲပြန်လိုချင်တယ်ဆိုလို့ရှိရင်ဒီရောင်လေးရွှေ့လိုက် control backspace ဒါဆိုလို့ရှိရင်ဒီရောင်လေးဖြစ်သွားနော်ပြီးမှကျွန်တော်ကဒီမှာ text တွေပါတယ်ကိုလိုချင်တယ်လို့ထည့်မယ်နောက်တစ်ခုက clippy mask ကိုဘယ်နေရာတွေမှာအသုံးချလို့ရသေးလဲဆိုလို့ရှိရင်ကျွန်တော်စက်လုံးတွေပေါ်မှာလည်းဒီကျွန်တော်တို့လိုချင်တဲ့ဒီ texture လေးတွေကိုထည့်လို့ရတယ်เนาะကျွန်တော်တစ်ချက်လောက်ပြပေးမယ်ဒီမှာ template လေးအသစ်တစ်ခုဖွင့်လိုက်မယ် control 0ပြီးရင်စာရေးမှာဖြစ်တဲ့အတွက် horizontal type 2ဆိုတဲ့ဒီ text 2လေးကိုကျွန်တော်ယူလိုက်ဒီမှာ cursor ချလိုက်ဒီမှာပေါ်တဲ့စာသားလေးကဒီ Adobe software default စာသားလေးဖြစ်ပါတယ်နော်ကျွန်တော်တို့ရေးချင်တဲ့စလုံးလေးကိုဒီစာလေးကိုဖြတ်ပြီးတော့ရေးမယ်ကျွန်တော် dead note ဆိုပြီးရေးလိုက်ပြန်စလုံးဆိုင်လေးကိုပြန်ချိန်တာသေးဒီမှာချိန်မယ်
တည်တယ်နော်အဲ့တော့ကျွန်တော် control D နဲ့ချက်ရရင်နော်ကျွန်တော်စလုံးလေးတွေကြာဒီမှာတက်ချလေးတွေနဲ့အသုံးပြုတာတင်တော်တယ်เนาะအဲ့တော့ကျွန်တော်တက်ချလေးတစ်ခုကိုဒီထဲမှာထည့်လိုက်တက်ချတွေက Google မှာလည်းရိုက်ရှာလို့ရကိုလိုချင်တဲ့တက်ချကို Google မှာရိုက်ချဒီမှာကျွန်တော်ဒီ black တက်ချလေးကိုထည့်လိုက် left click လေးနဲ့ဆွဲပြီးတော့ဒီထဲကိုထည့်လိုက်မယ်ပုံလေးကိုချက်လိုက်မယ်ပြီးရင် magic လေးနှိပ်လိုက်ဒါကတော့ black တက်ချလေးဖြစ်တယ်เนาะကိုကတကယ်လို့အခြားတက်ချရလို့ရှင်လဲဆိုလို့ရှင်အသားဆိုလို့ရှင်လဲ Google မှာ wood တက်ချဆိုပြီးရိုက်ချလိုက်ဒါဆိုလို့ရှင် wood တက်ချလေးကြာလာကိုက cartoon ပုံလေးလို့ရှင်လဲဆိုလို့ရှင်လဲ cartoon တက်ချပေါ့နောက်ကိုကဒီ cotton တက်ချလို့ရှင်လဲဆိုလို့ရှင်လဲ cotton တက်ချကိုရိုက်ချပုံထည့်ပြီဆိုတော့ကျွန်တော်ဒီမှာအရင်ဆုံးသွားမှာဒီ layer panel ကိုသွားမယ်ကျွန်တော်တို့ထည့်ခြင်းတဲ့ပုံကို select မှတ်ပြီးရင် right click နှိပ်မယ် quick clip mask ကိုနှိပ်မယ်ဒါဆိုလို့ရှိရင်ခုနကကျွန်တော်တို့ထည့်လိုက်တဲ့ဒီ black တက်ချလေးဟာဒီစာထဲမှာဝင်သွားပြီးရင်ကျွန်တော်ဒီတက်ချလေးကိုလည်းရွှေ့လို့ရတယ် move tool လေးနဲ့ဘယ်လိုအနက်လေးတိုင်းထားရလဲဆိုဒီလိုမျိုးလေးလည်းထားရနော်ဒီတက်ချလေးကိုကျွန်တော်တို့ရဲ့ text ထဲမှာစိတ်ကြိုက်ထည့်ပြီးဆိုလို့ရှိရင်ဘာလုပ်ပေးရမလဲဆိုလို့ရှိရင် smart object ပြောင်းပြီးတော့ဒီတက်ချလေးနဲ့ဒီစာလေးကိုတွဲရလေးဖြစ်သွားအောင်လုပ်လို့ရတယ်နော်အဲ့တော့ဒီတက်ချလေးနဲ့ဒီစာလေးကို control ဖိပြီးတော့နှစ်ခုတွဲပြီးတော့ select မှတ်လိုက်မယ်နော်ပြီးရင် right click နှိပ်မယ်ဒီမှာ convert to smart object ဆိုပြီးရှိရသူ့တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီစာလေးနဲ့ဒီတက်ချလေးနဲ့ပေါင်းသွားရွှေ့ရင်လည်းတွဲတဲ့ဖြစ်သွားမယ်ခုနကလိုတက်ချကြီးရွှေ့မနေတော့နော်ဒီမှာလည်း layer မှာလည်း define နဲ့ဖြစ်သွားတယ်ဒီလောက်ဆိုလို့ရှိရင် clip map ကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ custom shape လေးတွေထဲမှာဒါမှမဟုတ်ဒီ text လေးတွေထဲမှာ texture လေးတွေထည့်ရလေးကိုနားလည်လောက်ပြီးထင်ပါတယ်နော်ကိုကိုတိုင်းဒါလေးတွေကိုစမ်းသုံးကြည့်ပေးပါနော်အားလုံးကိုကျေးဇူးတင်ပါတယ်